မင်္ဂလာပါခင်ဗျာ။လေပင်ရုပ်သံရေဩဂတ်စ်လ26ရက်နေ့မနက်ခင်းသတင်းစီစဉ်တိုင်းထုတ်လွှင့်မှုကနေပြုစုလိုက်ပါရစေ။ဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေကတော့ဝိုင်းမုံမြို့အမှတ်5ရပ်ကွက်မှာရှိတဲ့နေအိမ်တိမ်မှာဓားများတက်ခံရမှုဖြစ်ပွားခဲ့ပြီးငွေရွှေတဲ့ပစ္စည်းစုစုပေါင်းတန်ဖိုး7,500ကျော်ယူဆောင်သွားတယ်ဆိုတဲ့သတင်း။ရေးမြို့နယ်လိမ်မွန်ချန်ကျေးရွာအနီးရေးတံပြူစရာကားလမ်းမှာခီးတက်တဲ့မှန်လျင်တစ်စီးလက်နက်ငယ်တွေနဲ့ပစ်ခတ်ခံရတယ်ဆိုတဲ့သတင်း။ဘုရားတုံးစုမြို့မှာနေကြားဆောင်တက်အရန်အင်အားဖွဲ့ဝင်တဝူတနက်နဲ့ပစ်တက်ခံရတယ်ဆိုတဲ့သတင်း။ဘီလင်းမြို့မယန်းကုန်းကြီးရွာမှာအမျိုးသမီးတဦးမြေမြုံမိုင်းနင်းမိပြီးထိခိုက်ဒဏ်ရာရရှိခဲ့ရတဲ့ဆိုတဲ့သတင်း။2024မှာ Brisk ကအဖွဲ့ဝင်တ6နိုင်ငံကိုဝင်ခွင့်ပြုမယ်ဆိုတဲ့သတင်း။ Messi ရဲ့ Major League ပွဲဥထွက်လက်မှတ်ဈေးနှုန်း$200,000အထက်မြင့်တက်တယ်ဆိုတဲ့သတင်း။အစားရှိသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဆုံးသတင်းဘုံအနေနဲ့ဝိုင်းမုံမြို့မှာငါးရွက်ကောက်မှာရှိတဲ့နေတိမ်မှာဓားများတက်ခံရမှုဖြစ်ပွားခဲ့ပြီးငွေနဲ့ရွှေတဲ့ပစ္စည်းစုစုပေါင်းတန်ဖိုး7,500ကျော်ယူဆောင်သွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကချင်ပြည်နယ်ဝိုင်းမော်မြို့အမှန်ငါးရပ်ကွက်မှာရှိတဲ့နေအိမ်တိမ်မှာဩဂတ်လ23ရက်နေ့ညနေ9:00ကဓားများတိုက်ခံရပြီးတရုတ်ရွှေငွေရွှေနဲ့မြန်မာကျပ်ငွေ3,000ကျော်ယူဆောင်သွားကြောင်းသိရပါတယ်။ဖြစ်စဉ်မှာလူငယ်6ဦးကဆိုင်းငယ်3စီးနဲ့ရောက်ရှိလာကြောင်းအိမ်သားတွေနဲ့ဧည့်သည်တွေကိုကျိုးနဲ့ချီနှောင်ခဲ့တယ်လို့သိရပါတယ်။ဓားများတိုက်သူတွေဟာမတ်စတက်ဆင်ထားပြီးတနက်အတူနှစ်လက်ကင်ဆောင်ထားတယ်လို့သိရပါတယ်။ရပ်ကွက်နေသူတို့ကအိမ်ရှင်ကကျွဲနွားအယောင်းဝယ်လုပ်တဲ့အိမ်ဘေးအိမ်တွေကလည်းသတိမထားမိကြဘူးထင်တယ်။ညနေ9:00လောက်ဖြစ်တာပါ။အရင်ကတော့ဝိုင်းမော်မှာဓားများတိုက်တာမကြဘူးလို့ပြောပါရယ်။ဖြစ်စဉ်နဲ့ပတ်သက်ပြီးစစ်ဆေးရမှာပါဝင်ခဲ့သူတအုပ်ကဆိုင်ငယ်တစည်းနဲ့ငွေသား52သိန်းကနွားလာရောင်းတဲ့သူတွေစီကပါ။အိမ်ရှင်စီကသိန်းပေါင်း9,000ဝန်းကျင်လောက်ဖြစ်မှာပေါ့။အခုချိန်ထိတော့သဲလွန်စားဘာမှမရသေးဘူးလို့ဩဂုတ်25ရက်ညနေပိုင်းကဆိုပါရယ်။အဆိုပါနေအိမ်ဟာဦးမိုးကျော်ထွန်းရဲ့နေအိမ်ဖြစ်ပြီးဓားများတိုက်သူတွေကမြန်မာငွေကျပ်သိန်းပေါင်း4,000ကျော်တရုတ်ရွှေငွေ9,000ကျော်ရွှေနဲ့ဆိုင်ငယ်တစည်းကိုယူဆောင်သွားတယ်လို့သိရပါတယ်။ဒီကိစ္စရက်တွေနဲ့ပတ်သက်ပြီးသက်ဆိုင်ရာဝိုင်းမော်မျိုးမရဲစခန်းကအမှုဖွင့်ပြီးစုံစမ်းစစ်ဆေးမှုတွေပြုလုပ်နေတယ်လို့သတင်းရရှိပါတယ်။နောက်ထပ်သတင်းပို့တင်နဲ့ရေးမြွနယ်လိမ်မော်ချန်ကျေးရွာအနီးရေးတံပြူစရာကားလမ်းမှာခီးတက်တဲ့မှန်လျင်တစည်းလက်နက်ငယ်နဲ့ပစ်ခတ်ခံရတဲ့ဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်။မွန်ပြည်နယ်ရေးမြွနယ်လိမ်မော်ချန်ကျေးရွာအနီးရေးတံပြူစရာကားလမ်းမှာခီးတက်တဲ့မှန်လျင်တစည်းဩဂတ်လ24ရက်နေ့မနက် 9:15 မိနစ်ခန့်ကလက်နက်ငယ်နဲ့ပစ်ခတ်ခံရကြောင်းဒေသခံတွေစီကနေသိရပါဗျ။အဆိုပါလက်နက်ငယ်နဲ့ပစ်ခတ်ခံရတဲ့ခီးတဲ့တင်မှန်လုံရင်ဟာရွှေပလဲတီရင်လိုင်းကဖြစ်ကြောင်းနဲ့ရင်းမော်မှာခီးတဲ့အမျိုးသား20နဲ့အမျိုးသမီး12ဦးလိုက်ပါလာတယ်လို့သိရကြောင်းတန်ဖြူစီရဲ့မျိုးဘက်ကနေရေးမျိုးဘက်ကိုထွက်ခွာလာစဉ်လိမ်မော်ချန်ကျေးရွာအနီးမှာလက်နက်ငယ်နဲ့ပစ်ခတ်ခံရကြောင်းဒေသခံတဦးကပြောပါတယ်။ခီးတဲ့တွေကတော့ကြည်ထိမှန်တရာတော့မရရှိဘူး။ဒါပေမဲ့ကားရဲ့ဘယ်ဘက်ချမ်းကိုကြည်မှန်ပြီးတော့ကားမှန်ကွဲကြရာကနေခီးတဲ့မျိုးသားတအုပ်နဲ့မျိုးသမီးတအုပ်ကအမှန်ကွဲစရတွေစိုက်တဲ့တရာတွေရရှိခဲ့ပါတယ်။ဘယ်လနဲ့ကင်အဖွဲကပြစ်ခတ်လဲတော့မသိဘူးလို့၎င်းဒေသခံကဆက်လက်ပြောပါရယ်။ထိခိုက်တရာရရှိခဲ့သူ2ဦးကိုရေးမျိုးမှာဈေးကူတောက်မှုပေးခဲ့ပြီးတဲ့နောက်ခီးတဲ့တင်မှန်လုံရင်ဟာဒဝဲမျိုးဘက်ကိုဆက်လက်ထွက်ခွာသွားတယ်လို့သိရပါရယ်။အဆိုပါရေးတံဖြူစေးရဲ့ကားလမ်းတစ်လျှောက်မှာ KNU KNLA PDF ပူးပေါင်းအဖွဲ့တွေကလုံခြုံရေးရယူပြီးမော်တော်ယာဉ်တွေကိုစစ်ဆေးတာတွေလှုပ်ဆောင်လျက်ရှေ့ချောင်းလဲဒေသခံတွေရဲ့ပြောကြားချက်တွေအရသိရပါတယ်။ပြီးခဲ့တဲ့ဩဂုတ်16ရက်မွန်းတက်12နာရီခန့်ကလည်းရေးမြို့နယ်နှစ်ကရင်ကျေးရွာလမ်းဝအနီးရေးတံဖြူစေးရဲ့ကားလမ်းမှာရေးမျိုးဘက်ကနေတံဖြူစေးရဲ့မျိုးဘက်ကိုမောင်းနှင်လာတဲ့ခီးတဲ့တင်ရင်တစည်းလက်နက်ငယ်နဲ့ပစ်ခတ်ခံခဲ့ရပြီးရင်ပေါ်လိုက်ပါလာတဲ့အမျိုးသမီးတဦးကြည်ထိမှန်ဒဏ်ရာရရှိခဲ့ကြောင်းဒေသခံတွေထံကသိရပါတယ်။အလားတူပြီးခဲ့တဲ့ဧပြီ10ရက်မနက်ပိုင်းကလည်းရေးမျိုးနယ်လိမ်မော်ချန်ကျေးရွာအနီးရေးတံဖြူစေးရဲ့ကားလမ်းမှာဖျားသုံးစုမျိုးဘက်ကနေရေးမျိုးဘက်ကိုမောင်းနှင်လာတဲ့ဗီဂိုအမျိုးသားမော်တော်ယာဉ်တစည်းလက်နက်ငယ်နဲ့ပစ်ခတ်ခံခဲ့ရပြီးရှင်ပေါ်လိုက်ပါလာတဲ့အမျိုးသားတအုပ်နဲ့အမျိုးသမီးတအုပ်ကြည်ထိမှန်တရားတွေရရှိခဲ့တယ်လို့သိရပါဗျ။ဆက်လက်ပြီးတော့ဖះသုံးစုမျိုးမှာနေကြားဆောင်တက်အရန်အင်အားအဖွဲ့ဝင်တအုပ်တနက်နေ့ပြတ်တက်ခံရတဲ့ဆိုတဲ့တဲ့ကိုတက်ဆက်ပေးပါမယ်။ကင်းပြည်နယ်ကျိုင်းစိတ်ကြီးမြို့နယ်ဖះသုံးစုမျိုးမှာဩဂတ်လ24ရက်နေ့ည10:00နာရီခန့်ကနေကြားဆောင်တက်အရန်အင်အားအဖွဲ့ဝင်တအုပ်ဟာတနက်နေ့ပြတ်တက်ခံခဲ့ရတယ်လို့မြို့ကနေစီကနေသိရပါဗျ။တနက်နေ့ပြစ်တက်ခံခဲ့ရသူဟာစောင်းဝင်းထိန်ဆိုသူဖြစ်ကြောင်းနဲ့၎င်းဟာဖះသုံးစုမျိုးဘရင်တော်လမ်းမရှိတဲ့ကိုကဲရီယုံကနေမျိုးပတ်လမ်းမရှိတဲ့နေရင်ကိုပြန်လာစဉ်ဘရင်တော်လမ်းနဲ့မျိုးပတ်လမ်းတောက်အရောက်မှာအသင့်ဆောင်ဆိုင်နေတဲ့တနက်သမား2ဦးကတနက်နေ့ပြစ်ခတ်ခဲ့ပြီးတဲ့နောက်ဆိုင်ငင်းနဲ့ထွက်သွားတာဖြစ်တယ်လို့မြို့ကတအုပ်ကပြောပါရယ်စောင်းဝင်းထိန်ဟာဦးကောင်းမှာတနက်တရာ၄ချက်ကြောပြင်တစ်ချက်
ဘဘက်လက်မောင်းမှာကြည်ဖောင်းဝင်တရားတစ်ချက်ရရှိခဲ့ပြီးအခင်းဖြစ်တဲ့နေရာမှာပဲတည်ဆုံးခဲ့ပါတယ်လို့၎င်းမျိုးကံကဆက်လက်ပြောပါရယ်။တနက်နေ့ပြတ်သက်ခံခဲ့ရတဲ့စုံဝင်းထိန်ရဲ့ရုပ်အလောင်းကိုလူမှုကွန်ရက်ကင်စင်ရဲ့အဖွဲ့ကဖျားသုံးစုမျိုးမှာရှိတဲ့ဆေးရုံကိုပို့ဆောင်ပေးခဲ့တယ်လို့သိရပါရယ်။မြန်မာထိုင်းနယ်စပ်မျိုးဖြစ်တဲ့ဖျားသုံးစုမျိုးမှာမွန်ညင်ညွတ်ရေးပါတီကကြာအင်းစိတ်ကြီးမျိုးနဲ့အမျိုးသားလွတ်တော်ကိုယ်စားလှယ်မိဝေတီဖြိုဖျားသုံးစုမျိုးပြည်ခိုင်မျိုးပါတီဥက္ကဋ္ဌဦးခိုင်ဝင်းအပါဝင်မျိုးကံတချို့လှုပ်ကြံတက်ဖြတ်ခြင်းခံခဲ့ရဖို့ပေမဲ့လည်းကျူးလွန်ခဲ့သူတွေကိုဖမ်းဆီးရမိခြင်းမရှိသေးကြောင်းမျိုးကံတွေရဲ့ပြောကြားချက်တွေအရသိရပါတယ်ဆက်လက်ပြီးတော့ဗီလင်းမြို့နယ်မရန်ကုန်ကျွော်မှာမြို့သူမိတူမြေမြုံပိုင်းနင်းပြီးထိခိုက်ဒဏ်ရာတွေရရှိခဲ့တယ်ဆိုတဲ့တဲ့ကိုတက်ဆက်ပြပါမယ်ဗီလင်းမြို့နယ်ရွှေရောင်ပြကျွော်အုပ်စုမရန်ကုန်ကျွော်မှာအမျိုးသမီးတူဩဂတ်စ်လ23ရက်နေ့မနက်ပိုင်းကမြေမြုံမိုင်းနှင်းမိပြီးထိခိုက်ဒဏ်ရာတွေရရှိခဲ့တယ်လို့ဒေသခံတွေစီကလည်းသိရပါဗျ။မြေမြုံမိုင်းနှင်းမိတဲ့အမျိုးသမီးဟာတထုံမျိုးကအသက်50အရွယ်ဒေါ်ဝါဝါနုဆိုသူဖြစ်ကြောင်း၎င်းဟာမရန်ကုန်ကျေးရွာမှာရှိတဲ့၎င်းပိုင်ဆိုင်နဲ့ခြံအတွင်းစိုက်ပျိုးထားတဲ့ပန်းတွေခိုးဖို့တွားရောက်စဉ်မြေမြုံမိုင်းနှင်းမိပြီးပောက်ကွဲရွာကနေထိခိုက်ဒဏ်ရာတွေရရှိခဲ့တာဖြစ်ကြောင်းဒေသခံတဦးကပြောပါရယ်ဒေါ်ဝါဝါနုမာကဘယ်ဘက်ခြေတလုံးရဲ့ပောင်ရဲ့တင်မရဲ့လက်မောင်းနဲ့နားအနောက်ဘက်မှာဒဏ်ရာတွေရသွားတယ်လို့၎င်းဒေသခံကဆက်လက်ပြောပါရယ်မြေမြုံမိုင်းနှင်းမိပြီးပောက်ကွဲခဲ့မှုကြောင့်ထိခိုက်ဒဏ်ရာရရှိခဲ့တဲ့ဒေါ်ဝါဝါနုကိုလူမှုကွန်ရက်ကင်စင်ရေးအသင်းကတထုံခရိုင်ပြည်သူစေယုံကြီးကိုပို့ဆောင်ပေးခဲ့ကြောင်းနဲ့ဒေါ်ဝါဝါနုဟာစေကူတော်မှုခံယူနေစေဖြစ်ကြောင်း၎င်းရဲ့မိသားစုနဲ့နှိစက်သူတွေထံကသိရပါရယ်ပြီးခဲ့တဲ့ဇူလိုင်5ရက်ညပိုင်းကလည်းဖီးလင်းမြို့နယ်နေကြီးရှမ်းစုကျေးရွာအနီးနေကြီးပင်ပန်းသွားကားလမ်းမှာအမျိုးသားတအူးမြေမြုံမိုင်းနှင်းမိပြီးပောက်ကွဲမှုကြောင့်ထိခိုက်ဒဏ်ရာရရှိခဲ့သေးတယ်လို့ဒေသခံတွေထံကသိရပါဗျ။2024ခုနှစ်မှာဘရစ်ကအဖွဲ့ဝင်တဲ့6နိုင်ငံကိုဝင်ကွင်းပြုမယ်ဆိုတဲ့တဲ့ကိုတင်ဆက်ပေးပါမယ်။တွန်တက်ဆာစီးပွားရေးနိုင်ငံကြီးတွေပါဝင်တဲ့ဘရစ်အဖွဲ့ကအဖွဲ့ဝင်တဲ့6နိုင်ငံကိုကြိုဆိုသွားမယ်လို့ဩဂတ်လ24ရက်နေ့မှာတောင်အာဖရိကသမ္မတစိုင်ရီမာရာစ်ဖူဆာကကြေညာခဲ့ပါတယ်။ဘရစ်အဖွဲ့ဝင်တဲ့ဖြစ်လာမဲ့နိုင်ငံ6နိုင်ငံထဲမှာဆော်ရီအာရေဗျ UAE အီရန်တို့ပါဝင်ပါတယ်။2024ခုနှစ်နှစ်စန်းပိုင်းမှာဘရစ်အဖွဲ့ဝင်တဲ့တွေကိုကြိုဆိုမယ်လို့ဆိုပါတယ်။အာဂျင်တီးနား၊အီဂျစ်၊အီသီယိုပီးယား၊အီရန်၊ဆော်ရီအာရေဗျ UAE တို့ကိုဘရစ်ရဲ့အချိန်ပြည့်အဖွဲ့ဝင်တွေအဖြစ်ဖိတ်ခေါ်ဖို့မိမိတို့ဆုံးဖြတ်ခဲ့တယ်လို့တောင်အာဖရိကသမ္မတကပြောပါတယ်။ဘရစ်အဖွဲ့ဝင်ဖြစ်မှုဟာ2024ခုနှစ်ဇန်နဝါရီ1ရက်မှာစတင်တက်ရောက်မယ်လို့၎င်းကဂျိုဟန်နက်စ်ဘတ်မြို့မှာကျင်းပနေတဲ့ထိပ်သီးညီလာခံကိုပြောပါတယ်။၃ရက်ကြာညီလာခံမှာဘရစ်အဖွဲ့ဝင်နိုင်ငံအရေအတွက်တိုးချဲ့ဖို့တောင်းဆိုမှုတွေရှိခဲ့ပါတယ်။ဘရစ်အဖွဲ့မှာဘရာဇီး၊ရုရှား၊အိန္ဒိယ၊တရုတ်၊တောင်အာဖရိကတို့ပါဝင်ပါတယ်။ဘရစ်အဖွဲ့ဝင်နိုင်ငံသစ်တွေကိုဝင်ခွင့်ပြုရေးအတွက်အဟောင်းစံနှုန်းတွေနဲ့ပတ်သက်ပြီးဘရစ်အဖွဲ့ဝင်နိုင်ငံတွေသဘောထားကွဲခဲ့ကြပြီးတဲ့နောက်အဖွဲ့ဝင်နိုင်ငံအသစ်တွေကိုလက်ခံမယ်လို့တောင်အာဖရိကသမ္မတကပြောကြားတာဖြစ်ပါတယ်။ဆက်လက်ပြီးတော့မက်ဆီရဲ့မေဂျာလီပွဲဦးထွက်လက်မှတ်ဇေနုံဒေါ်လာ2000အထက်မြင့်တက်တယ်ဆိုတဲ့တဲ့ကိုတက်ဆက်ပေးပါမယ်။အင်တာမီယာမီတင်းရန်တိုက်စစ်မှုမက်ဆီပွဲဦးထွက်ကစားမဲ့မေဂျာလီလက်မှတ်ဇေနုံဟာဒေါ်လာ2000အထက်ဖြစ်နေတယ်လို့သိရပါတယ်။မက်ဆီကဖလားပွဲတွေမှာအင်တာမိုင်ယာမီအသင်းအတွက်ခြေစွမ်းပြနေသူဖြစ်ပြီးမေဂျာလိပြိုင်ပွဲမှာပါဝင်ကစားရခြင်းမရှိသေးပါဘူး။မက်ဆီအနေနဲ့အခုတစ်ပတ်အရှင်ပြိုင်ကစားမဲ့နယူးယောက်ရက်ဘူးနဲ့ပွဲမှာပထမဆုံးမေဂျာလိပွဲဦးထွက်အဖြစ်ပါဝင်ကစားဖွယ်ရှိနေတာပါ။အဲ့ဒီပွဲစဉ်ကိုအားပေးကြည့်ရှုဖို့ပရိသတ်တွေကဆရာထက်သန်နေကြပြီးလက်မှတ်ဈေးနှုန်းကလည်းဒေါ်လာ2000ကျော်အထိမြင့်တက်ခဲ့တယ်လို့သိရပါတယ်။မက်ဆီကအင်တာမိုင်ယာမီအသင်းအတွက်ပြိုင်ပွဲစုံ10ပွဲမှာသွင်းကိုး10ကိုသွင်းယူပြီးဂိုးဖန်တီးမှု3ချိန်ပြုလုပ်ထားပါတယ်။အလမေယတဲ့ဩဂတ်စ်လ26ရက်နေ့မြန်မာနိုင်ငံသတင်းစီစဉ်ကိုတိုင်းထုတ်လင်းတက်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကြည့်ရှုနားဆင်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ရှိပါတယ်ခင်ဗျာ